မင်္ဂလာပါဒီကင်ဒီ trading channel နဲ့ကြိုဆိုပါရစေကျွန်တော်နာမည်ရောတူအောင်ဝေပါဒီနေ့မှာတော့ကျွန်တော် forex crypto stock trading စတင်လေ့လာမယ့်သူတွေအတွက်တည်လာတဲ့ YouTube channel အချို့ကျွန်တော်တင်ပြပေးချင်ပါတယ်ကျွန်တော်မြန်မာပြည်မှာလည်းဒီလိုမျိုး digital currency နဲ့ပတ်သက်ပြီး forex နဲ့ပတ်သက်ပြီးကျွန်တော် stock တွေနဲ့ပတ်သက်ပြီးတော့ educate လုပ်ပေးတဲ့ channel တွေလည်းပေါ်လာပြီပေါ့နော်ဒါပေမဲ့စတင်လေ့လာတဲ့သူတွေအနေနဲ့ကျွန်တော်မြန်မာပြည်ရဲ့ channel တခုတည်းတည်းမဟုတ်ပဲကျွန်တော်တို့ကမ္ဘာမှာရှိတဲ့ကျွန်တော် YouTube မှာရှိတဲ့အခြား channel တွေကိုလည်းကျွန်တော်နိုင်ငံသားပိုင်း channel တွေကိုလည်းကျွန်တော်လေ့လာတင်ပါတယ်ကျွန်တော်တို့ဒီမြန်မာပြည်ရဲ့ channel အပြင်တခြားchannel လည်းအများကြီးရှိရပေါ့နော်အဲ့ channel ဒီလိုမျိုးတခြား YouTube channel အများကြီးတင်မှာမှာကျွန်တော်တို့ informative ဖြစ်တယ်တကယ် legitimate ဖြစ်တယ်တကယ်ကောင်းတဲ့ channel အချို့ကိုကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်လည်းဒီ channel တွေကနေပြီးတော့စတင်လေ့လာတဲ့အခါမှာကျွန်တော်အများကြီးလေ့လာခဲ့ပါတယ်တချို့ရစီကျွန်တော်နဲ့ကျွန်တော်ရဲ့လက်ဦးစရာတွေလည်းဖြစ်ခဲ့ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ဒီ channel နဲ့ပတ်သက်ပြီးတော့ကျွန်တော်အသေးချာလေးကျွန်တော်ပြပြပေးခြင်းပါတယ်ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီတစ်ခုကလက်ကြည့်ကြအောင်ရှိဦးစွာကျွန်တော်ပြပြပေးခြင်းတဲ့ channel ကဘာလဲဆိုရင်တော့ကျွန်တော်တို့ Japanese Forex Trader K လို့ခေါ်တဲ့ကျွန်တော်တို့ channel ဖြစ်ပါတယ်သူကတော့ကျွန်တော်ဒီပေါ့နော် Japan နိုင်ငံသား Forex Trader ပေါ့သူကဒီ trading ဆိုတဲ့သဘောတရားကတော့ Forex အပြင်ဟို trading technique ကိုသိရဆိုရင်ဟို Forex လည်းရတယ် crypto လည်းရတယ် stock လည်းရတယ်ဘာမှဆို trade လို့ရတယ်ပေါ့နော်ဆိုတော့သူ့စီကနေပြီးတော့ကျွန်တော်တို့ဘာလို့ဒီသူ့ရဲ့ channel ကနေပြီးတော့ကျွန်တော်တို့ဘာလို့လည်လာလို့ရလဲဆိုရင်သူကအဓိက mainly focus ကတော့ Forex ပေါ့နော်ဒါပေမဲ့သူ့ရဲ့အကြောင်းဝင် technique တွေကကျွန်တော်တို့ industry ရောstock တွေရော crypto တွေရောအကုန်လုံးမှာကျွန်တော်အသုံးဝင်ပါတယ်။သူကအဓိကအဖြစ်တော့ကျွန်တော်တို့ဒီ Ichimoku Kinkyu Hyo လို့ခေါ်ရဲကျွန်တော်တို့ဒီ Ichimoku indicator ကိုအသုံးပြုပြီးသူကအရောင်းဝင်လုပ်တယ်။ပြီးတော့သူ့စီမှာအကောင်းတဲ့အားသားချက်တွေကဘာလဲဆိုတော့သူက trading psychology ဘိုင်းမှာသူအရင်ကောင်းတယ်။သူကိုယ်တိုင်လည်းကျွန်တော်တို့ဒီဒီပေါ့နော် psychology မှာဒီ bachelor ရထားတဲ့လူဖြစ်တယ်ပြီးတော့ဒီ psychology background consulting background ရှိတဲ့အတွက်ကြောင့်သူ့ရဲ့စကားပြောပုံစုပုံတွေပြီးတော့သူ့ရဲ့အယူဆတွေကအယံခန်းဖြစ်တယ်ကျွန်တော်တို့စတင်ပြီးလေ့လာမယ့် trader တွေအတွက်ကိုတကယ်ကိုသူ့စီမှာပေါ့နော်စိတ်နေစိတ်ထားနဲ့ပတ်သက်တဲ့အစားတွေကိုကျွန်တော်လေ့လာနိုင်ပါတယ်ပြီးတော့နောက်ခုကဘာလဲဆိုတော့ तू อ่ะ तू trade တဲ့ပုံစံနေမှာဆိုရင်ကျွန်တော်ဘာထပ်ပြီးလေ့လာလို့ရလဲဆိုရင်ကျွန်တော်ဘယ်နေရာမှာ stop loss ထားမလဲပြီးတော့ဘယ်နေရာမှာ take profit ယူမလဲပြီးတော့ trailing stop loss တွေဘယ်လိုလုပ်မလဲအစားရှိတာတွေအကုန်လုံးကိုကျွန်တော်လေ့လာနိုင်ပါတယ်ပြီးတော့နောက်တစ်ခုက तू อ่ะသူ့ရဲ့ channel မှာဆိုရင်ကျွန်တော်တို့ trading ဘူးတုဒ္ဒများအပြင်ကျွန်တော်တို့အခြားအပြင်ပဘူးတုဒ္ဒတွေလည်းအများကြီးလေ့လာနိုင်ပါတယ် तू อ่ะ trading နဲ့ဆက်ဆက်တယ်ပေါ့เนาะအခြားဒီ trading နဲ့ပတ်သက်တဲ့ဘူးတုဒ္ဒတွေပြီးတော့အယောင်းဝင်လုပ်တဲ့အခါမှာလိုအပ်တဲ့စိတ်နေစိတ်ထားတွေပြင်ပလောကဘူးတုဒ္ဒတွေနဲ့ဥပမာပေးပြီးတော့ပေါ့เนาะသူစီကနေကျွန်တော်တို့အများကြီးလေ့လာနိုင်ပါတယ်ပြီးတော့နောက်ခုကအေရှန်ဖြစ်တဲ့အတွက်ကြောင့်ကိုသူ့ရဲ့ဒီစကားပြောပုံစုပုံတွေကအရင်နားထောင်ရအကောင်းတယ်ပြီးတော့နားထောင်အောင်လည်းလွယ်ကူရပေါ့နော်အရင်ခံဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ channel လေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ဆိုတော့ကျွန်တော် Forex K ပို့လို့ရိုက်လိုက်ပြီးဆိုရင်ကျွန်တော်ပေါ်လာပြီပေါ့နော်ဒါဆိုရင်သူ့ရဲ့ channel ပါဒါသူ့ရဲ့ channel မှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့အကုန်ကြည့်လို့ရရပေါ့နော်ဒီဗီဒီယိုမှာဆိုရင်ကျွန်တော်တို့ဒီမှာသူတင်ထားတဲ့အပုပ်900ကျော်ရှိရပေါ့ဆိုတော့ဒီ Ichimoku နဲ့ပတ်သက်တဲ့ဥစားတွေပြီးတော့ဘီနီယာမှာဝယ်ရမလဲဘီနီယာမှာရောင်းရမလဲအစရှိတာလေးလာလေးရတယ်ခုမှစတင်ပြီးလေ့လာမယ့်လူတွေအတွက်ကျွန်တော်အကြံပေးချင်တာကတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ရှိရကြည့်တဲ့ဗီဒီယိုမှာဆိုကျွန်တော် Ichimoku part 1 to part 5ဒီ basic ဗီဒီယိုကျွန်တော်ကြည့်ရင်သိတဲ့ပြီးတော့ကျွန်တော် psychology ဘိုင်းနဲ့ပတ်သက်တာဆိုရင်ကျွန်တော်ဒီမှာဒီပေါ့သူကဂျပန်မှာရှိရတကယ် legendary trader အကြောင်းနေပြောထားတဲ့ဒီ CV ကိုကြည့်တဲ့ပြီးတော့နောက်ခုကဘာလဲဆိုတော့ဒီမှာ must watch video for beginner ပေါ့နော်ကျွန်တော်စတင်ပြီးလေ့လာမယ့်လူတွေအတွက် trading psychology နဲ့ပတ်သက်တဲ့ဥစ္စာတွေ multiple time frame နဲ့ပတ်သက်တဲ့ဥစ္စာတွေကျွန်တော် entry technique တွေအကုန်လုံးသူ့ရဲ့ channel မှာကျွန်တော်လေ့လာလို့ရပါတယ်တကယ်ကိုပညာပြည့်ဝတဲ့ဆရာတယောက်ဖြစ်ပါတယ် forest trader k လို့ခေါ်ပါတယ်เนาะဆိုတော့သူ့ဒီ channel ကိုကျွန်တော်အနေနဲ့မြန်မာပြည်မှာရှိရကျွန်တော် forest trader တွေ stock trader တွေ crypto trader တွေအကုန်လုံးကဒီမှာလေ့လာလို့ရပါတယ်ဒါကပထမကျွန်တော်ပြပြပေးခြင်းတဲ့ channel ပါဒုတိယပြပြပေးခြင်းတဲ့ channel ကဘာလဲဆိုရင်တော့ကျွန်တော်တို့ဒါ tutorial များလည်းသိမှတ်ထင်ပါတယ် RMTO ဖြစ်ပါတယ်ဒီ RMTO ကကြတော့ကျွန်တော်ဘာလဲဆိုရင်သူကဒီ trading channel ထဲမှာတကယ် follower အများဆုံး million နဲ့ချီပြီး subscriber ရှိရဲ့ဒီ trader ပေါ့နော် trading channel တခုဖြစ်တယ်ပန်ရှင်ကတော့ RMTO ပေါ့သူကတော့ Singapore အခြေစိုက် trader ဖြစ်တယ်သူစီမှာဆိုရင်ကျွန်တော်ဘာလေ့လာလို့ရလဲဆိုရင် price action trading နဲ့ပတ်သက်တဲ့အရာမှန်တယ်များကျွန်တော်လေ့လာလို့ရတယ် support resistant အကြောင်းတွေ trend line အကြောင်းတွေ candlestick အကြောင်းတွေကိုကျွန်တော်တို့ဒီ relay ပြပေးထားတဲ့အတွက်ကြောင့်လေ့လာလို့ရတယ်ပြီးတော့ trading indicator တော်တော်များကိုလည်းသူကပြပြပေးထားတယ်ကျွန်တော်ဒီဆရာ K ဆိုရင်သူကဒီ Ichimoku တစ်ခုတည်းကိုပဲပြပြပေးတယ်ပေါ့နော်ဒီ RMTO ကြတော့ကျွန်တော် indicator မျိုးစုံကိုပြပြပေးတယ်ဒါပေမဲ့ trading ပြုလုပ်တဲ့အခါမှာကျွန်တော် indicator အများကြီးမလိုဘူးကိုချက်ကျွမ်းကျင်တဲ့ဟာတစ်ခုရဲ့နဲ့ကျွန်တော်ရတယ်ကိုကျွမ်းကျင်တဲ့ method တစ်ခုတည်းရှိရစေကျွန်တော်က market ထဲမှာ profit ကိုရှာလို့ရရပေါ့နော်ဒါပေမဲ့
ခုမှစတင်ပြီးလေ့လာရလူတွေနဲ့ကျွန်တော်တို့အာ pay indicator ကိုနဲ့အဆင်ပြေမလဲ pay trading strategy ကိုနဲ့အဆင်ပြေမလဲအာကိုပါနဲ့ကို modify လုပ်ဖို့အတွက်စဉ်းစားတဲ့အခါမှာကျွန်တော် RMD Wave Channel ရတကယ်ကိုကောင်းမွန်တဲ့အထက်မှာကျွန်တော်ပါပါတယ်ပြီးတော့သင်ခန်းစာတွေအကုန်လုံးကိုသူက series လိုက်ပြုထားတဲ့အတွက်ကြောင့်ကိုနားလည်ရလဲစတင်လေ့လာရလူတွေအရင်အဆင်ပြေပါတယ်ပြီးတော့ Asian ထုံးစံတိုင်းပဲပေါ့နော် Asian ဖြစ်တဲ့အတွက်ကြောင့်အင်္ဂလိပ်လိုပြောတဲ့အခါမှာကျွန်တော်နားနဲ့ဘယ်လိုပြောမလဲရင်မာတယ်ပေါ့နော်တိတ်ပြီးတော့လုံးလုံးထူးထူးမဖြစ်ဘဲနဲ့ရှင်းရှင်းလင်းဖြစ်တဲ့အာသဘောတဘာဝရှိတာကိုကျွန်တော်တို့ကသွားပြီးတော့တွေ့ရပါတယ်ဆိုတော့ Ryan DW channel လေးကိုကျွန်တော်တစ်ချက်ပြပြပါမယ်ဆိုတော့ Ryan DW channel ရတယ်မှာပါဆိုတော့ကျွန်တော် Ryan DW Ryan DW ပေါ့နော် Ryan DW ဆိုတော့ရိုက်လိုက်တဲ့အခါမှာဆိုရင်ကျွန်တော်ကြားလာလိမ့်မယ်ဆိုတော့အဲ့ထဲမှာမှာသူက subscriber 1.37 million ရှိရပေါ့ဗီဒီယိုပုံပေါင်း6000ကျော်ရှိရပေါ့နော်ဆိုတော့သူစီကလေ့လာလို့ရတယ်ဆိုတော့ဒီမှာဆိုရင်အာတော်များလဲသူ့ရဲ့ channel မှာပြပေးထားရပေါ့ဒီ video တွေမှာအကုန်လုံးကသူကတခုရှိတာပါလဲဆိုတော့အရင်တုန်းကဟိုပြပြီးခဲ့တဲ့ video တွေလဲသူကပြန်ပြီးတော့အသစ်တွေပြန်ပြီးတော့အဟောင်းတွေကိုလဲပြန်ပြီးသူကပြန်တင်ပေးရတဲ့အကြောင်းတဖြည်းဖြည်းနဲ့ပေါ့နော်အာဒီ video ပုံပေါင်း6000ကျော်ရှိရပြီးတော့ဒီမှာကျွန်တော်တို့ trading နဲ့ပတ်သက်တဲ့အရာတွေအကုန်လုံးဒီမှာပြပြဆုံးလေးလေ့လာလို့ရပါတယ်ဆိုတော့စတင်ပြီးလေ့လာမယ့် trader တွေအတွက်တကယ်ကိုလေ့လာသင့်တဲ့ channel တခုလေးဖြစ်ပါတယ်ဆိုတော့ Ryan DW ပါ Okay နောက်တစ်ခုကပါလဲဆိုရင်တော့နောက်တဲ့ channel တကူကဘာလဲဆိုရင်တော့ desire to trade ပါ desire to trade ကိုကျွန်တော်တို့ run တဲ့လူကတော့ ethnic trading ဆိုတဲ့ဒီပုံကိုတယောက်ဖြစ်ပါတယ်သူ့အစီမှာကျွန်တော်ကဘာနေလာလို့ရလဲဆိုရင်တော့ proprietary trading firm အကြောင်းနေလာလို့ရတယ် proprietary trading firm ဆိုတာဘာလဲဆိုရင်ကျွန်တော်တို့ကဒီ trader တွေအနေနဲ့ပေါ့နော်ကျွန်တော်တို့ဒီပေါ့ကိုမှကို trading technique join ကျင်တဲ့အခါမှာကိုအခါဘယ်လိုပြောမလဲဟိုပေါ့နော် freelance trader တွေပေါ့နော်ကို funding ပေးမဲ့ကိုပတ်စံပေးပြီး trade ခိုင်းမဲ့ဟို fan တွေအကြောင်းပေါ့နော်အကြောင်းလေးလာလို့ရတယ်ကျွန်တော်ဥမာအပြင်ပြောရမယ်ဆိုရင်ကျွန်တော်တို့ FTMO လို့ဥစားမျိုးပေါ့ FTMO ဆိုတာကျွန်တော်တို့ဒီ trader တွေပေါ့နော်သူက test ပေးခိုင်းတယ် placement test ပေးခိုင်းတယ်အောင်းလဲဆိုရင်ကို fan tag လုပ်ပေးတဲ့ဒီဟိုပေါ့နော်ဟိုဟာ fan တွေအကြောင်းလေးလာလို့ရတယ်ဆိုတော့ FTMO လို့ Google မှာ search ရရင်လည်းကျွန်တော်အသေးစိတ်ဖတ်လို့ရရပေါ့နော်ဒါပေမဲ့ဒီနေ့ဒီ video လေးမှာကျွန်တော်ဒီ channel နဲ့ပတ်သက်ပြီးပြပြပေးမှာဖြစ်တဲ့အကြောင်းဒီ channel တွေကိုပဲကျွန်တော်ဥစားပေးပြီးတော့ပြပြပေးခြင်းပါတယ်ဆိုတော့ဒီ proprietary trading fan account တွေကိုကျွန်တော်ကောင်းကောင်းလေ့လာလို့ရတယ်။ပြီးတော့နောက်တစ်ခုကဒီသူကဒီ trader တယောက်မှာရှိရဲ့ daily trading account တွေကိုကျွန်တော်ကောင်းကောင်းလေ့လာလို့ရတယ်။ပြီးတော့တစ်ကဘာလုံးမှာရှိရဲ့ trader မျိုးစုံသူက day trader တွေ swing trader တွေ scalper trader တွေအဲ့လို trader မျိုးစုံကိုသူက interview တွေပြုလုပ်ပြီးတော့ video တွေတင်ဆက်ပေးရတဲ့အတွက်ကြောင့်ကျွန်တော်စတင်လေ့လာလူတွေကိုဘူးတူတာများစွာရနိုင်တယ်။ပြီးတော့ကို trading system အတွက်လိုအပ်တဲ့အစိတ်ပိုင်းတွေကိုလည်းဖြည့်ဆက်ပြီးကျွန်တော် modify လုပ်နိုင်တယ်ပေါ့နော်။ကျွန်တော်တို့စတင်လေ့လာတဲ့အခါမှာကျွန်တော်မပြည့်စုံဘူးပေါ့နော်မပြည့်စုံဘူး။တချို့လူတွေကြောက်လဲ long term ခိုင်ရတယ်တချို့ကြောက်လဲ short term တချို့ကြောက်လဲ minute ပိုင်းပဲခိုင်ရတယ်ဆိုတော့ကိုနဲ့ဘယ်လိုအဆင်ပြေမလဲဆိုတော့သိဖို့အတွက်ကကျွန်တော်ကစပြီးတော့ demo နဲ့လေ့ကျင့်ရတယ်လို့လောလောဆယ်မှာကိုနဲ့အဆင်ပြေနေလောက်တဲ့ဒီ trader တွေရဲ့ပုံစံမှန်သမျှကိုလက်လည်လာဖို့လို့ day လား day trading လား swing trading လား scalping လားကျွန်တော်ဆင် swing trading နဲ့အဆင်ပြေရဲ့ day နဲ့ scalping ကြောင့်ကျွန်တော်မကျွမ်းကျင်ဘူးပေါ့နော်သဘောတရားကိုသိရတယ်ဒါပေမဲ့ကျွန်တော်လုံးလုံးမအောင်မြင်ဘူးအရင်မြန်တဲ့အတွက်ကြောင့်ကျွန်တော်အတွက်အဆင်မပြေဘူးပေါ့ကျွန်တော်ဆင် swing trading အတွက်အဆင်ပြေရဲ့ဆိုတော့ကိုနဲ့ကိုင်ကြီးရဲ့ဒီစနစ်တစ်ခုရရှိဖို့အတွက်ကလက်ရှိမှာဒီ day နဲ့အောင်မြင်တဲ့လူတွေ swing နဲ့အောင်မြင်တဲ့လူတွေ scalping နဲ့အောင်မြင်တဲ့လူတွေစီကနေပြီးကိုကနားထောင်နေဆိုရင်ကိုရဲ့စိတ်နေစိတ်ထားရကိုကဘယ်သူဘယ်ဟာနဲ့ပိုအဆင်ပြေလဲဆိုတာကိုကျွန်တော်တို့ဒါအဖြေရှာနိုင်သွားရပေါ့เนาะကျွန်တော်တို့ဒီ trading စာအုပ်တအုပ်လည်းရှိရယ် market wizard ဆိုတဲ့စာအုပ်တအုပ်ရှိရယ်ဒီ market wizard ဆိုတဲ့ဒီစာအုပ်မှာဆိုရင်ကျွန်တော်တို့ဒီကဘာကျော် trader ကြီးတွေရဲ့အကြောင်းတွေကိုရေးထားတာပေါ့เนาะဆိုတော့သူ့ရဲ့စိတ်နေစိတ်ထားတွေသူ့ရဲ့အကြောင်းအပြုလုပ်ပုံတွေဆိုတော့ तू ကပြောမယ်ဆိုရင်တော့ market wizard စာအုပ်ရဲ့ तू ကတော့ YouTube channel version ပေါ့အဲ့လိုမျိုး trader တွေတကဘာလုံးမှာရှိရယ် trader တွေအကုန်လုံး तू ကလိုက်ပြီး interview ရဲ့အတွက်ကြောင့်ကျွန်တော်တို့ဘူးတုဒအများကြီးရတယ်ပြီးတော့နောက်ခုကဘာလဲဆိုတော့ traveling trader တယောက်ဖြစ်တဲ့အတွက်ကြောင့် तू ကtraveling နဲ့ပတ်သက်တဲ့ဒီ trading tip traveling နဲ့ပတ်သက်တဲ့ကျွန်တော်တို့ပတ်သက်ပြီးတော့ကျွန်တော်ဘူးတူတာရသလိုကျွန်တော် trading tip တွေခီးသွားတဲ့အခါမှာဘယ်လို monitor set up လုပ်လဲဘယ်လိုလုပ်လဲဆိုတဲ့အစားတွေဒီဘယ်လိုပြင်ဆင်လဲဆိုတဲ့အစားတွေကိုပါကျွန်တော်တို့လေ့လာလို့ရရပေါ့နော်ဆိုတော့သူ့ရဲ့ channel လေးကိုကျွန်တော်တစ်ချက်ပြပြပါမယ်ဆိုတော့သူ့ရဲ့ channel လေးရဲ့ဒီမှာပါokay ဒီမှာပါဆိုတော့သူ့ရဲ့ channel လေးကကျွန်တော်ဒီမှာပေါ့နော်ကျွန်တော်အခုရိုက်လိုက်မယ်ဆိုတော့sorry ဒီမှာdesire to trade လို့ရိုက်လိုက်တဲ့အခါကျရင်သူ့ရဲ့ channel လေးပေါ်လာပါလိမ့်မယ် desire to trade ဆိုတော့ဒါဆိုရင် ethnic trading ရဲ့ channel ပါသူ့ channel ကလည်းကျွန်တော်စတင်လေ့လာမယ့်လူတွေအတွက်ကြည့်ဖို့ကြည့်တဲ့ channel တွေမှာပါပါတယ် ethnic trading desire to trade ပေါ့နော်ဆိုတော့သူ့မှာဆိုရင်ကျွန်တော်တို့ video ပို့ပေါင်းဒီမှာတော့မပြရပါဘူးဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီမှာသူ့ဒီ channel မှာဆိုရင်လည်းကျွန်တော် trader နဲ့ပတ်သက်တဲ့ interview တွေအများကြီးရှိရယ် crypto လားကျွန်တော်တို့ဒီ stock လား forex လားပြီးတော့ trader day လား swing လား scalping လားအဲ့လိုမျိုးပေါ့နော်
ကျွန်တော်တို့ဒီစတင်ပြီးလေ့လာမယ့်လူတွေအတွက်ကိုလိုအပ်တဲ့ကုန်ချမ်းမှန်သမျှဒီ channel မှာကျွန်တော်ရရှိနိုင်ပါတယ်။တစ်ခုလိုအပ်တာပါလဲဆိုတော့ तू ကကနေဒီးယားနိုင်ငံသားလားမသိဘူး။စကားကတော့နည်းနည်းတော့ဝဲတယ်။နားထောင်အောင်နည်းနည်းခက်ခဲရှိရပေါ့နော်။ဆိုတော့ဒီ channel ရာလဲကျွန်တော်တို့စောင့်တိချာစောင့်ကြည့်လေ့လာတဲ့ channel တစ်ခုထဲမှာကျွန်တော်အနေနဲ့ပါဝင်ပါတယ်။ဒါက Attending Creating ရဲ့ channel ဖြစ်ပါတယ်။ Okay ဆက်ပြီးကြည့်အောင်။ Okay ဒီကျွန်တော်တို့ Internet Creating Design to Trade ပြီးွားတဲ့အခါမှာနောက်ထပ် channel တစ်ခုကျွန်တော်ပြပြပေးချင်ပါတယ်။ဒါကတော့ကျွန်တော်မြန်မာနိုင်ငံသား channel ပါ။ Sony DJ လို့လည်းခေါ်တယ်။ကျွန်တော်တို့ကတော့လေဆာသမုန်နဲ့ဆရာကျော်ထွန်းလို့ခေါ်တယ်ပေါ့နော်။ဆရာကျော်ထွန်းကကျွန်တော်တို့စင်ကာပူအခြေစိုက် Sony Armistry Trading Course ရဲ့ founder ဖြစ်တယ်။ကျွန်တော်တို့စင်ကာပူမှာကျွန်တော်တို့ဒီစင်ကာပူနိုင်ငံမှာပေါ့နော်။သူက Trading Course တစ်ခုကိုသူက run နေပေါ့ Sony Armistry လို့ခေါ်တယ်။ပြီးတော့ဆရာကျော်ထွန်းက2018လား2018မှာလားမသိဘူး။ကျွန်တော်တို့ဒီ the best trading group ဆိုရဲဆရာကိုစင်ကာပူတနိုင်ငံလုံးနေထားတဲ့သူကရှာဘူးရေပေါ့နော်သူတင်တဲ့ကအရန်ကောင်းတယ် well informative ဖြစ်တယ်ပေါ့ပြီးတော့သူ့ရဲ့ဒီ channel မှာဆိုရင်ကျွန်တော် crypto exchange နဲ့ပတ်သက်တဲ့စာတွေ wallet နဲ့အကြောင်းတွေအကောင့်ဖွင့်ညူလေ့လာလို့ရရပေါ့နော်ပြီးတော့ဈေးကွက်ရဲ့ mounting ကဒီ fundamental analysis နဲ့ပတ်သက်တာလေ့လာလို့ရတယ်ပြီးတော့ trading ပြုလုပ်တဲ့အခါမှာအရေးကြီးတဲ့ concept တစ်ခုဖြစ်တဲ့ volume price analysis အကြောင်းလေ့လာလို့ရတယ်ကျွန်တော်တို့volume price analysis ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဈေးနှုန်းနဲ့ဈေးနှုန်းရဲ့နောက်မှာပါလာတဲ့ဒီ volume ပမာဏကိုပေါ့နော်ကိုကချိန်ကြည့်ရဲ့ပြည်ရဲ့တစ်ခုပေါ့ volume price analysis လို့ခေါ်ရဲကျွန်တော်တို့anna cooling ဆိုတဲ့အမျိုးသမီးတယောက်ကလည်းဒီ volume price analysis နဲ့လည်းရေးဘူးတယ်ပေါ့နော်အဲ့အစားကိုလည်းကျွန်တော်ရှာဖတ်လို့ရပါတယ်ဆရာကျော်ထွန်းကဒီဟာနဲ့ပတ်သက်ပြီးတော့အရန်ကိုဒီ volume နဲ့ပတ်သက်ပြီးတော့အရန်ကို expect ဖြစ်တဲ့ဆရာတယောက်လို့ကျွန်တော်ပြောလို့ရပါတယ်ပြီးတော့ why in အတွေ့အကြုံရှိ trader တယောက်ဖြစ်တဲ့ကြောင့်ကျွန်တော်တို့ channel မှာပုဒ်တာများစွာလေ့လာနိုင်ပါတယ်ဒီနေရာမှာတစ်ခုပြောပြချင်တာကတော့ဆရာကျော်ထွန်းကတိတ်ပြီးတော့ YouTube မှာတော့ဘောနော်ဒီ education နဲ့ပတ်သက်တဲ့ video တိတ်တော့ attend ဖြစ်ဘူးကျွန်တော်တို့ Facebook တွေပြီးတော့ကျွန်တော်တို့ဘာလဲဆိုရင်တခုရှိတာဘာလဲဆိုရင်ကျွန်တော်တို့ဒီနိုင်ငံခြားမှာရှိရပေါ့နော် broker ရှိရ broker နဲ့ပတ်သက်တဲ့ seminar နဲ့ပတ်သက်တဲ့ခါမှာတော့သူ့ရဲ့အတွေ့အကြုံတွေကိုနားထောင်လို့ရရပေါ့နော်ကျွန်တော်တို့ဥပမာကျွန်တော်ပြပေးမယ်Fulton Market တို့ဥပမာပြောရမယ်ဆိုရင်ဒီ Fulton Market တို့ဘာလို့ပေါ့နော်အဲအဲ့ဒီမှာသူ့ရဲ့ interview တွေသူ့ရဲ့ဟွာတွေပေါ့podcast ကိုနားထောင်နေဆိုရင်ကျွန်တော်တို့ဒီဘူးတုတအများကြီးရရှိနိုင်ပါတယ်ဆိုတော့သူ့ရဲ့ channel လေးကိုကျွန်တော်တစ်ချက်ပြပေးပါမယ်သူ့ရဲ့ channel လေးကိုကျွန်တော်တစ်ချက်ပြပေးပါမယ်ဆိုတော့ Sony DJ ပေါ့နော်ဆိုတော့ကိုကျော်ထုံးပေါ့ဒီမှာတော့ကျွန်တော်တို့ကျွန်တော်ဒီမှာဆိုရင်လဲကျွန်တော်ဒီ crypto နဲ့ပတ်သက်တဲ့အပိုင်းတွေ Binance မှာဘယ်လို account ဖွင့်လဲ liquid set ကိုဘယ်လိုယူလဲ Binance and ဘာရှိလဲအစားရှိတယ်လာလို့ရတယ်ပြီးတော့ဒီလိုမျိုးစာတွေပေါ့ကျွန်တော် Folder Market ဥစားပေါ့ဒီမှာဆိုရင် Trader Talk with Louis Studio and George Thorne ပေါ့ကျွန်တော်တို့ဒီမှာဒီလိုမျိုးဒီ podcast တွေရှိရယ်ဒီလိုမျိုး webinar ရှိရယ်ဒီလိုမျိုး webinar ရှိရယ်ဒီလို webinar ကိုနားထောင်တဲ့အခါမှာကိုယ့်အတွက်အခြေခံရှိရယ်ဆိုရင်ကျွန်တော်တို့အကြောင်းဝင်လို့တဲ့လူတွေကိုတကယ်မှတကယ်ကိုကျွန်တော်တို့အခွင့်အရေးအကြီးကြီးမားမားကိုကျွန်တော်ရရှိနိုင်တယ်ပေါ့နော်တကယ်လေး informative ဖြစ်တဲ့ webinar ဖြစ်ပါတယ်ဆိုတော့သူ့ရဲ့ channel ကိုလည်းတစ်ချက်လေ့လာစေချင်ပါတယ်ဒါကကျွန်တော်တို့ကိုကျော်ထွန်းရဲ့ channel ပါ Sony DJ လို့ခေါ်ပါတယ်ဆိုတော့ဆက်ကြည့်အောင်ဆိုတော့ကိုကျော်ထွန်း channel ပြီးွားရခံမှာဆိုရင်ကျွန်တော်တို့ဘာရှိသေးလဲဆိုတော့ကျွန်တော်တို့ပြီးတော့ဒါကြတော့ဘာလဲဆိုရင်တော့ဒါစင်ကာပူအခြေစိုက်ဆရာ Mr. Jing Tota ရဲ့ channel ကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဆိုတော့ Mr. Jing Tota ကတော့ကျွန်တော်စင်ကာပူအခြေစိုက် LCMS Trader Club နဲ့ဒီ Forex Brigade Trading Fund ရဲ့ founder ဖြစ်တယ်သူ့ရဲ့ဒီ daily in out trading volume ကတူတော့เนาะ10 million ပေါ့10,000ပတ်ဝန်းကျင်လောက်ကိုသူအရောင်းဝယ်လုပ်နေတဲ့ trader တယောက်ဖြစ်ပါတယ်ပြီးတော့သူ့ရဲ့ channel မှာဆိုရင်တော့ကျွန်တော် forex trading နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုကောင်းကောင်းလေ့လာနိုင်တယ်ပြီးတော့သူ့ရဲ့ channel က daily market analysis တွေလည်းအများကြီးပြုလုပ်ပေးရပြီးတော့ macro economic data တွေ fundamental analysis နဲ့ပတ်သက်တဲ့စာတွေကိုကျွန်တော်ဒီ channel မှာကောင်းကောင်းလေ့လာနိုင်မှာဖြစ်ပါတယ်ဆိုတော့တခုကျွန်တော်ပြပြပေးချင်တာဘာလဲဆိုတော့channel တွေကပေါ့เนาะ subscriber များတိုင်းလည်းကောင်းတဲ့ channel မဟုတ်ဘူးဆိုတော့ဒီဆရာတွေရဲ့ channel ဆိုရင် subscriber အဲ့လိုမများဘူးဒါပေမဲ့အပြင်မှာသူတို့ရဲ့တကယ် industry leader တွေတကယ် trading expert တွေဖြစ်တယ်ဆိုတော့သူတို့ရဲ့ဒီ channel တွေမှာကျွန်တော်တို့ဟိုက subscriber မများပေမဲ့လေသူတို့ရဲ့ informative video တွေကကျွန်တော်ဒီ trading market analysis တွေ video တွေကကျွန်တော်စတင်လေ့လာမဲ့လူတွေကိုအမြင်တွေအယူအဆတွေကိုကျွန်တော်ကောင်းကောင်းလေးရရှိသွားနိုင်တယ်လို့ကျွန်တော်အပြည့်အဝကျွန်တော်အမှတ်ခံပါတယ်ဆိုတော့ကျွန်တော်ပြပေးပါမယ် Mr. Jing Do Thai ပေါ့ဆိုတော့ကျွန်တော်လည်းဒီ trading ပြုလုပ်တဲ့အခါမှာဒီ CRC ကနေပြီးတော့ကျွန်တော်အများကြီးကျွန်တော်နားထောင်နေသူတို့ CRC နဲ့နားထောင်ပြီးတော့ကိုယ်နဲ့တင့်တော်တဲ့ဥစ္စာကိုကျွန်တော်ပြန်ပြီး modify လုပ်တယ်ပေါ့နော်ဒါ Mr. Jing Do Thai မှာဆိုတော့ Mr. Jing Do Thai နဲ့ပတ်သက်တဲ့ဥစ္စာတွေကိုကျွန်တော်ဒီမှာလေ့လို့ရတယ်ပြီးတော့ဒါ video ပေါ့နော်ဒါ video အများကြီးရှိတယ်ဒါ trade idea နဲ့ပတ်သက်တဲ့စာကိုကဘီအားကျွန်တော်စပြီးရော beginner ကိုဘီအားလေ့လာတဲ့လဲဆိုရင်တော့ 4D forex case studies ဆိုရဲဥစ္စာနဲ့စလေ့လာချင်ပါတယ်ဒီလေ့လာတဲ့မှာဒီထဲမှာကျွန်တော်တို့လေ့လာလိုက်တဲ့ဆိုရင် forex နဲ့ပတ်သက်တဲ့အခြေခံတော်တော်များများကိုဒီမှာရရှိသွားနိုင်မယ်လို့ကျွန်တော်ပြောပြနိုင်ပါတယ်တကယ်လဲဟို informative လည်းဖြစ်တယ်လို့ကိုတကယ်ခုမှစပြီး trade တဲ့လူတွေ profitable မဖြစ်သေးတဲ့လူတွေအတွက်ကိုဒီ video ကြီးချင်းအဖြစ်များစွာအထောက်အကူပြုနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ဒီ channel လေးကိုကျွန်တော်တစ်ချက်ဝင်ကြည့်စေချင်ပါတယ်ဒါ 4D case studies ပေါ့နော်ဒါ Mr. Jing Tota ရဲ့
channel ဖြစ်ပါတယ်ဆိုဆက်ပြီးကျွန်တော်ကြည့်အောင် okay so Mr. Ching to die ပြီးွားတဲ့ခါမှာဘာလို့လဲဆိုရင်တော့ကျွန်တော်တို့ Urban Forest ပါ Urban Forest ရဲ့ founder ကတော့ကျွန်တော် Nabin Patrani လို့ခေါ်တယ်အာ तू ကသူစီမှာဘာလေ့လာလို့ရလဲဆိုရင်ကျွန်တော် price action trading နဲ့ပတ်သက်တဲ့စာကောင်းကောင်းလေ့လာလို့ရတယ်။ तू ကဘာ indicator မှမသုံးလုံးဝ naked ထက်ချက်ပေါ့။ तू ကလုံးဝ be level မှာအာ be level မှာ liquidity pool ရှိလဲ be level မှာ stall handling လုပ်လဲ support resistance ကိုဘယ်လိုဆွဲလဲ trend line ကိုဘယ်လိုဆွဲလဲအစရှိတဲ့စာကိုကျွန်တော်ကောင်းကောင်းလေ့လာလို့ရတယ်။ तो candlestick လို့ပုံနေ entry win တဲ့ဥစားတွေ stall resistance တွေအာ support resistance တွေဘယ်လိုဆွဲလဲပြီးတော့ risk management နဲ့ trading psychology ဒါရယ်ကောင်းလေ့လာနိုင်တယ်။ပြီးတော့သူကစကားပြောတာအခုသဖြင့်ကျွန်တော် Asian နေပေါ့နော်သူစင်ကျွန်တော်ထင်တယ် Hindu လူမျိုးလားမသိဘူးဗျဆိုတော့စကားပြောတာဟိုပြောမယ်ဆိုရင်တော့ကျွန်တော်pronunciation ကပေါ့နော်ကျွန်တော် Asian sound နဲ့တက်ကိုကျွန်တော်နားထောင်အောင် regular တယ်နားထောင်အောင်ရှင်းလင်းတယ်ကျွန်တော်တို့US ပေါ့ US တို့ကျွန်တော်တို့ဒီ Europe ဘက်ကလူတွေကြတော့စကားပြောတာအရင်မြန်နေပေါ့နော်နည်းနည်းလေးနားထောင်တဲ့အခါမှာဒီကောင်ကြီးက education နဲ့ video ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နားနဲ့အဆင်ပြေဖို့လိုအပ်တယ်ပေါ့နော် so urban forest ကလည်းနားထောင်တာရင်းအဆင်ပြေတယ်သူ့စီကနေလည်းကျွန်တော်သူ့ channel ကနေပြီးလည်းကျွန်တော်အများကြီးလေ့လာဖြစ်တယ်ပေါ့ဆိုတော့သူ့ရဲ့ channel လေးကိုကျွန်တော်တစ်ချက်ပြပါမယ် urban forest ပါ urban forest ဖြစ်ပါတယ် urban forest so urban forest channel မှာလည်းကျွန်တော်ကောင်းကောင်းကျွန်တော်လေ့လာလို့ရပါတယ် Nevin Patrani ပေါ့နော် so Nevin စီကနေပြီးကျွန်တော်တို့ကောင်းကောင်းလေ့လာလို့ရပါတယ်ဆိုတော့အာသူ့ရဲ့ channel မှာကျွန်တော်တို့ဒီမှာဆင်သူကဘာလဲဆိုရင် support resistance နဲ့ပတ်သက်တဲ့ဥစ္စာတွေကျွန်တော်တို့ဒီအသေးစိတ်ကပေါ့နော်သူ့ရဲ့ channel ကဘယ်လိုပြောမလဲ webinar ကအနည်းဆုံးတော့သူကအာတစ်နာရီခွဲနှစ်နာရီလောက်ကြာတယ်ဒါပေမဲ့သူ့ရဲ့ဥစ္စာလေးကိုကိုကနားထောင်လိုက်တယ်ဆိုရင်တော်တော်ပေါ့နော်ဘူတုဒအများကြီးရရှိသွားနိုင်တယ်လို့ကျွန်တော်ပြောလို့ရတယ်ပေါ့ပြီးတော့ concept တော်တော်များများကိုဒီ Nevin စီကနေပြီးကျွန်တော်တို့လေ့လာလို့ရပါတယ်ဆိုတော့ Nevin Patrani ပါ။ပြီးတော့နောက်တစ်ခုကဘာလဲဆိုရင်တော့ဒါကတော့စင်ကာပူအခြေစိုက် trader ပဲ Adam Khoo ဖြစ်ပါတယ်။ဆိုတော့သူကဘာလဲဆိုရင်တော့ Adam Khoo Learning Technology ရဲ့ founder ဖြစ်တယ်။သူ့စီမှာဆိုရင်ကျွန်တော် stock trading နဲ့ option trading တွေကိုကျွန်တော်လေ့လာလို့ရတယ်။ option trading ကကျွန်တော်ကိုယ်တိုင်လည်းနားမလည်သေးဘူးပေါ့နော်။ဒါပေမဲ့သူ့ channel မှာလေ့လာလို့ရတယ်။ပြီးတော့ဈေးကွက်တဲမှာရှိရတယ်ကျွန်တော်ဒီထူးခြားတဲ့အပြောင်းအလဲတစ်ခုရှိတဲ့အခါမှာတင်လို့ရရှိရတယ်။ဆိုပါစို့level တစ်ခုမှာ reverse ဖြစ်မယ်ပေါ့။ဥမာပေးရမယ်ဆိုရင်ကျွန်တော်တို့ဟိုပါပေါ့covid pandemic ပေါ့ကျွန်တော် april မှာရက်ခဲ့တဲ့အချိန်တုန်းကသူက stock တွေအကုန်လုံးပျို့ရဲပေါ့နော် crash ဖြစ်တယ်ပေါ့ဒါပေမဲ့သူကတိတ်မကြတဲ့အချိန်မှာပြန်ပြီး rebound ဖြစ်နိုင်တယ်ပေါ့ဒီကြတဲ့အကြ sustainment ဖြစ်ဘူးပြန်ပြီးပြန်တက်မှာလို့သူကပြောခဲ့ရေပေါ့နော်တကယ်လက်ပြန်တက်တယ်ပေါ့ပြောချင်တာကဘာလဲဆိုတော့ဗျာတကယ်အခင်းချင်းအပြောင်းအလဲတစ်ခုခုရှိတဲ့အခါကျရင်သူက view အရှိရေးတင်းတက်တယ်တကယ်လဲစတင်လေ့လာမယ်လို့ကြီးကြီးတဲ့စာဖြစ်ပါတယ်ပြီးတော့သူက fundamental valuation နဲ့ပတ်သက်တဲ့အကြောင်းတွေလည်းပြောရေပြီးတော့ trading terminology ဖြစ်တဲ့ trading ဘောဟာရေသူကအများကြီးသုံးတယ်ဆိုတော့သူ့ရဲ့ channel ကလည်းစကားပြောတာရိုးရှင်းတယ်ပြီးတော့ပြက်ပြက်သားရှိတယ် fan ဖြစ်တယ်ပေါ့ဆိုတော့သူ့ရဲ့ channel ကိုလေ့လာတင်ပါတယ်ပြီးတော့သူက NLP ကျွန်တော် neuro linguistic ဒီ prediction တယောက်လေးဖြစ်တဲ့အကြောင်းကိုကျွန်တော်တို့ဟိုပါပေါ့နော်ဟိုသူ့ရဲ့သူ့စီမှာဆိုရင်ကျွန်တော်တို့ဒီ daily habit တွေကိုဘယ်လိုပြင်မလဲဘယ်လိုကျွန်တော်ယူဆရမလဲကိုယ့်ရဲ့အတွေးခေါ်အကြံဉာဏ်ယူဆတွေဘယ်လိုပြောင်းရမလဲအစရှိတာအကုန်လုံးလေ့လာလို့ရရပေါ့နော်ဆိုတော့သူ့ရဲ့ channel လေးကိုကျွန်တော်တစ်ချက်ပြပြပါမယ်Adam Khoo ပေါ့ကျွန်တော်စလေ့လာတဲ့အချိန်မှာ Adam Khoo စီကနေလည်းအများကြီးလာရဲပေါ့ဆိုတော့ channel တွေအများကြီးကိုကျွန်တော်လေ့လာတင်တယ်လေ့လာမှာကိုနဲ့ကိုကပေါ့နော်ကိုကပေါ့နော်ဘယ်လိုပြောမလဲကိုက base strategy နဲ့ကိုက်ညီလဲ base ပုံစံနဲ့လုပ်ဖို့အဆင်ပြေလဲဆိုတော့ကိုကလေ့လာတတ်သွားတာပေါ့ဆိုတော့ Adam Khoo စီမှာလေ့လာလို့ရတယ်ဆိုတော့သူ့ရဲ့ဒီ stock နဲ့ပတ်သက်တဲ့စာရေး forest နဲ့ပတ်သက်တဲ့စာရေးအကုန်လုံးသူကဒီမှာလေ့လာလို့ရရပေါ့နော်ဆိုတော့သူကတော့ subscriber 9သိန်းကျော်ရှိရ RMTO နီးပါးလောက်ရှိရပေါ့နော်သူကတော့ဒါစင်ကာပူမှာရှိရတာ roster တယောက်လို့ပြောလို့ရရပေါ့နော်ပြောမယ်ဆိုရင်တော့ online guru ပေါ့အဲအဲ့လိုပြောလို့ရရသူ့ရဲ့ channel ကလည်းတော်တော် informative ဖြစ်တဲ့ထဲမှာကျွန်တော်အနေနဲ့ပါပါတယ်ဆိုတော့ဆက်ပြီးကြည့်အောင်ဒီ Colonsio ပြီးွားတဲ့ခါ sorry Adam Khoo ပြီးွားတဲ့ခါမှာတော့ကျွန်တော်တို့ Mr. Colonsio ပြပြပေးခြင်းပါတယ်Mr. Colonsio ကသူလည်းတုံ့ပြန်လကောက်မယ်သူလည်းသူ့ရဲ့ပုံစံကနည်းနည်းဘယ်လိုပြောမလဲAdam Khoo ပုံစံနဲ့နည်းနည်းဆင်တယ်ဆင်နေပေမဲ့သူကနည်းနည်းပိုပြီး humble ဖြစ်တယ်ပေါ့နော်ဆို Mr. Colonsio ကဘာလဲဆိုရင်သူက systematic trader trading class နဲ့ဒီ proprietary trading system တခုဖြစ်တဲ့ Trader GPS ရဲ့ဒီဖန်တီးရဲ့သူပြီးတော့ founder တူလေးဖြစ်တယ်ပေါ့နော်ပြီးတော့သူကဘာလို့လေ့လာလို့ရတယ်ဆိုရင်ကျွန်တော်တို့stock swing trading ကြောင့်ကောင်းကောင်းလေ့လာလို့ရတယ်ဒီ daily time frame မှာ stock တွေကို swing ဘယ်လိုကင်မလဲဘယ်လို trailing stop loss လုပ်မလဲဘယ်လိုမျက်ယူမလဲဘယ်လို rest ဘယ်လို stop loss ထားမလဲဒါနဲ့ပတ်သက်ပြီးကောင်းကောင်းလေ့လာလို့ရပါတယ် तू က YouTube မှာတော့တင်ထားတာရှိတယ်ဒါပေမဲ့ update ဖြစ်တာတော့ Facebook မှာပို့ပြီးတော့ update ဖြစ်တယ်ဆိုတော့ trader GPS ဒါမှမဟုတ်လဲ calling CEO လို့ရိုက်လိုက်တဲ့ခါကျရင်ကျွန်တော် Facebook မှာလည်းရှိပါတယ်ပြီးတော့သူ့စီကနေဘာလို့လေ့လာလို့ရလဲဆိုတော့ तू အမြဲတမ်း Facebook မှာဆင်ဒီ positive attitude တခုကိုဘယ်လိုမွေးမြူရတယ်လောကမှာဘယ်လိုတာဟာစာတာဖြစ်အောင်ဘယ်လိုနေရတယ်အစရှိတဲ့ဒီ information နဲ့
သက်တဲ့ဆိုင်သူကအမြဲပြီးတော့တင်ပြတယ်ပေါ့နော်ဆိုတော့ဒီ calling queue ကကျွန်တော်ဒီဘယ်လိုပြောမလဲကျွန်တော်စင်ပေါ့နော်ဒီကျွန်တော်ရဲ့ trading ပုံစံကြတော့ဒီ daily time frame ပေါ်မှာအခြေပြုပြီးတော့ hourly chart တွေမှာဝင်တာပေါ့ဆိုတော့နည်းနည်းလေး intraday pattern နဲ့ပို့သွားတယ်ပေါ့နော် calling queue ကြတော့ကျွန်တော်ဒီ daily time frame မှာပဲသူတို့က market gap အရွေးကိုသွားတာပေါ့ဟိုဟိုဥတီချက်ကတော့ trend following ပဲကျွန်တော်လည်း trend following ပဲသူလည်း trend following ပဲဒါပေမဲ့Mr. Collins ရို့ကျတော့ရီရှီကိုင်တဲ့ပုံစံပတ်နဲ့ပူသွားတဲ့ပုံစံရှိရပါတော့ဆိုတော့ Mr. Collins ရဲ့ channel ကိုလည်းကျွန်တော်တစ်ချက်ပြပေးပါမယ်သူ့စီမားနေလေကျွန်တော်နည်းနည်းလေးလိလနိုင်နေပါတော့ဆိုတော့ Mr. Collins Mr. Collins ဆိုတော့ကျွန်တော်လိလလို့ရရပါတော့ဆိုတော့ Collins ပေါ့နော် Collins so calling ceo လိုက်တဲ့ခါမှာဆိုရင်ကျွန်တော်ဒီမှာကြာလာပြီပေါ့နော်ဆိုတော့သူ့ရဲ့ဒီ channel မှာကျွန်တော် video အများကြီးတင်ထားတယ်ဆိုတော့ဒီ Mr. Calling ceo ရဲ့ဒီ video ကြီးနောက်ထောင်တဲ့ခါမှာလည်းကျွန်တော်ဘူးတူတာအများကြီးကျွန်တော်ရရှိနိုင်ပါတယ်ဒီကျွန်တော်တို့ဒီသူ့ရဲ့ webinar ရှိရယ် secret အယူဆတွေဘယ်လိုပုံတွေရှိရယ်ပြီးတော့သူ့ရဲ့ဒီဟိုးအစောပိုင်းမှာဆိုရင်သူ system ဒီဟိုးအစောပိုင်း video မှာဆိုရင်သူ့ရဲ့ဒီ trader gps ကအလောက်တော့ခင်မမိသေးဘူးပေါ့နော်တဖြည်းဖြည်းနဲ့သူ့ရဲ့trading ဟိုဟာတွေကဘယ်လိုပြောမလဲ indicator တွေဒီ chatting platform เนี่ยတဖြည်းဖြည်းနဲ့ခင်မိလာအောင်တွေ့ရတယ်ပေါ့နော်ဆိုတော့ဒီ video ဒီ Mr. Collins CEO စီမှာလဲကျွန်တော်တို့ကအကုန်လုံးကိုလေ့လာလို့ရပါတယ်โอเคပါဆိုတော့ပြီးတော့နောက်တစ်ခုကဘာလဲဆိုတော့သူ video တစ်ခုအောင်လို့လုပ်ထားဘူးသေးတယ်ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ sona ဆရာကျော်ထွန်းကိုကျော်ထွန်းနဲ့ပတ်သက်ပြီးတော့ပေါ့ဒါဆိုင်သူကဒီမှာဆိုင်သူပြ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 ရပါပေါ့နော် FA နဲ့ TA နဲ့ဘယ်ဟာပိုကောင်းလဲလို့ technical analysis နဲ့ fundamental analysis နဲ့ဘယ်ဟာပိုကောင်းလဲလို့အဲပြီးနောက်တစ်ခုကကျွန်တော်တို့crypto နဲ့ပတ်သက်တဲ့ဥစ္စာတွေနဲ့ဒီလာလို့ရတဲ့ဥစ္စာတွေမှာပြပြပေးရခရစ်စတီအောင်ပြီးရမှဆိုရင် Sony DJ ဆရာကျော်ထွန်းနဲ့ပြပြပေးရဥစ္စာတွေအစရှိတိုင်းပေါ့နော်ဒီသူ့ရဲ့ YouTube channel မှာစုံစုံလုံးလုံးကျွန်တော်တို့တွေ့ရတယ်ပေါ့ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒါဆိုရင်တော့ဒါကျွန်တော်တို့ဒါဒီ YouTube channel ထဲမှာလေ့လာတဲ့ channel တွေကိုကျွန်တော်ဒါပြပြပေးရဖြစ်တယ်ပေါ့နော်ဆိုတော့ဘာလို့ဒီ channel ကိုကျွန်တော်ပြပြပေးရလဲဆိုရင်ကျွန်တော်တို့စပြီးတော့ဟိုလေ့လာတဲ့လူတွေအနေနဲ့ပေါ့နော်ကိုယ်ပိုင်တွေကိုသင်တန်းတက်သည့်ဖြစ်စေမတက်သည့်ဖြစ်စေ self study လုပ်ဖို့အတွက်ဒီ channel တွေကအများကြီးအထောက်အကူပြုတယ်ပေါ့နော်ဒါကြောင့်ဒီ video တွေကိုကျွန်တော်က share ပေးလိုက်ခြင်းအပြင်ခုမှစတင်လေ့လာမယ့်လူတွေပြီးတော့အခက်အခဲရှိနေတဲ့လူတွေကိုအများကြီးအသိဉာဏ်နားလည်ဝါမယ်ဖွံ့ဖြိုးဝါမယ်ပြီးတော့ပြီးတော့မြန်မာပြည်မှာလည်းဒီ industry ကပို့ပြီးတော့ကျယ်ပြန့်လာမယ်ပို့ပြီးပိုကောင်းလာမယ်လို့ကျွန်တော်ယူဆပါတယ်ယုံနဲ့ယုံကြည်ပါတယ်ဆိုတော့ဒီနေ့ video ကြည့်ရှုပေးတဲ့လူတွေအကုန်လုံးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့နောက်ပတ်ဒီမှာဒီလိုမျိုးကောင်းမွန်တဲ့ video ကြည့်ဖို့အတွက်ကျွန်တော် channel တွေကို like and subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်